နေနဲ့ကလေးတယောက်ကိုချစ်ဖို့လိုတယ်လို့ကျမအရင်တုန်းကလည်းပြောခဲ့ပါတယ်ချစ်တယ်ဆိုတဲ့နေရာမှာ unconditional love ပေါ့နော်အကျွေးမဲ့ကလေးတယောက်ကိုနော်ချစ်ဖို့လိုပါတယ်ချစ်တဲ့အကြောင်းကိုဘာလို့ရမှာလဲကလေးကိုကျွန်တော်တို့ကျမတို့ရဲ့သားသမီးတွေပဲကျွန်တော်တို့ကျမတို့ချစ်တာပေါ့နော်ချစ်တာပြောစရာမလိုပါဘူးလို့တော့မေမေဖေဖေတို့ကပြန်ပြောလို့ရပါတယ်ဒါပေမဲ့မေမေဖေဖေတို့ဒီကလေးကိုချစ်တတ်ကြလားချစ်တာတော့ဟုတ်ပါတယ်မိဘများသည်သားသမီးများကိုမချစ်တဲ့မိဘရဲ့လို့မရှိသလောက်ရှားပါတယ်ဒါပေမဲ့ချစ်တတ်ဖို့လိုပါတယ်ချစ်တယ်ဆိုတဲ့အကြောင်းကိုကျမတို့ငငယ်ရလည်းမတူပါဘူးကျမတို့ငငယ်တုန်းကကြတော့ကလေးတယောက်ကိုချစ်တယ်ဆိုရင်နော်ကလေးကိုမပြောရဘူးနောက်တစ်ခါကလေးတယောက်ကိုနန်းချင်ရင်အိတ်နေတုန်းခိုးနန်းလို့ပြောမှုပါတယ်အခုခေတ်မှာအဲ့လိုမဟုတ်ပါဘူးရှင်ကလေးကိုချစ်တယ်ဆိုရင်ချစ်တဲ့အကြောင်းကိုပြောပါတတောင်မမေကသိချစ်တာသမီးလေးကိုမမေကသိချစ်တာတောင်ဖဖေကသိချစ်တာတောင်ဖဖေကသမီးလေးကိုဖဖေကသိချစ်တာလို့ပြောကိုပြောရပါမယ်ပြီးရင်ပြရပါမယ်ချစ်တဲ့အကြောင်းကိုပြရပါမယ်သူ့ကိုချစ်တဲ့အကြောင်းနော်သူ့အတွက်ဂရုစိုက်တယ်သူ့ကိုဂရုစိုက်နေတယ်သူ့ကိုချစ်လို့လုပ်ပေးနေတယ်သူ့ကိုဖက်တယ်သူ့ကိုနန်းတယ်သူ့ကိုပွေပိုက်တယ်အဲ့ဒါလေးတွေကလူကိုလိုအပ်ပါတယ်အဲ့ဒါလေးတွေလုံးမှကလေးရဲ့ယဉ်ထဲမှာဘာဖြစ်လာမလဲဆိုတော့အော်ဖဖေမိမိတို့ဟာငါ့ကိုချစ်ပါလားနော်ချစ်ပါလားဆိုတဲ့ခံစားချက်ပေါ့ယဉ်ထဲအထိရအောင်ကျမတို့ပေးပို့ဖို့လိုပါတယ်ကလေးကိုကျမတို့ကအကြောက်တရားနဲ့ခြောက်တက်ပါတယ်တခုခုလုပ်တယ်ဆိုရင်ဟာမလုပ်နဲ့နော်ဒီလိုမလုပ်ရဘူးဟိုလိုမလုပ်ရဘူးအဲ့ဒါကကလေးကတကယ်လို့များသူလှုပ်ချင်တာရှိရင်ကြောက်လို့မလှုပ်ချင်တာနေရမယ်တိတ်လှုပ်ချင်လို့ရှင်တော့ခိုးလှုပ်ပါလိမ့်မယ်တကယ်လို့များဖေဖေမေမေတို့ဒီသားသမီးတို့အဲ့လောက်ထိရင်နေကြအောင်ချစ်ထားရင်တော်ရုံတန်ရုံဖေဖေမေမေတို့မချိုက်တဲ့ကိစ္စကိုဘယ်တော့မှမလုပ်ပါဘူးဘာကြောင့်လဲဆိုတော့ဖေဖေမေမေတို့ကသူ့ကိုချစ်တယ်ဆိုတာသူသိတဲ့အတွက်ကြောင့်ဖေဖေမေမေတို့စိတ်ဆင်းရဲမဲ့ကိစ္စဖေဖေမေမေတို့မချိုက်တဲ့ကိစ္စကိုသားသမီးတွေကမလုပ်ပါဘူးအကြောက်တရားနဲ့အုပ်ချုပ်တာတဲ့အချစ်တရားနဲ့အုပ်ချုပ်တာအမတန်းမှထိရောက်တယ်ဆိုတာပြောပြရစေတီထွင်ထက်မြက်ဉာဏ်ရည်ထက်စီတဲ့ Kid Omega 3တားရုသမီးတို့ဝါစားဖို့အရသာရှိတဲ့ Zifan Gummies